အမျိုးသမီးများမှရေးသားပေးဖို့သောနာနေရန်ဝတ်တရင်စကားမေလ19ရက်ကျမဘယ်သူလဲငါချစ်ရသခင်သည်ငါကိုဆိုင်တော်မူ၏ငါသည်လည်းသခင်ကိုဆိုင်ပေ၏ရှောလမွန်သခင်အခန်းကြီး6အငယ်3အရေးချင်းနှင့်ပြည့်ဝသောအမှုတော်ဆောင်များကိုရွေးချယ်သည့်ဘုအဖွဲ့ဝင်အမှုတော်ဆောင်တစ်ယောက်အဖြစ်10နှစ်တာကျမအလုပ်လုပ်ခဲ့သည်ထိုနှစ်များထဲမှ10နှစ်တည်ကျမစတင်လုပ်ကိုင်မိဓမ္မရေးရာနှင့်ပတ်သက်သည့်ဌာနတွင်ညွှန်ကြားရေးမှူးဖြစ်သည်ထို့နောက်ကျမတို့တက်တာများတွင်ပြုလုပ်သင့်သည့်အရာများကိုပြောင်းလဲလုပ်ဆောင်ဖို့ကျမတို့ခံစားမိသည်ကျမတကြွမှုထဲတွင်လခအနေနှင့်အများအလုပ်ကိုကျမရှာဖွေသည်အချိန်အခါမရွေးအကြောင်းကြားချင်းခံရပြီးလုတ်ဆောင်ရမည့်အလုပ်ကိုလတစ်လရက်တစ်ပတ်နှစ်ပတ်လောက်ကိုကျမလုပ်ကိုင်ပြီးနှစ်နှစ်ကာလကြာကြာဖြစ်သည့်အခြားအရာကြီးအထွေထွေလို့ကိုကျမတွေးရှိခဲ့သည်သူတိုင်ကျမ၏စိတ်နှလုံးသည်ဓမ္မရေးရာအလုပ်တွင်သာတည်နေသည်ကျမ၏ဆွမ်းဆောင်နိုင်မှုကိုထိုအရာထဲတွင်စိတ်ပါဝင်စားစွာပြည့်ပြည့်ဝဝလုပ်ဆောင်သည်သာသနာလုပ်ငန်းကိုကျမနှစ်သက်သည်ကျမတွေးဆွန်ခဲ့သည့်လူများကိုကျမချစ်ခင်သည်ကျမလို့ဒီအရေးကြီးသည့်ဆိုသည့်အရာမျိုးကဲ့သို့ခံစားမှုကိုကျမနှစ်သက်သည်သို့သောအခွင့်အရေးများတို့ကိုရှာမတွေ့ရခြင်းမျှသာဖြစ်သည်ကျမဆုတောင်းသည်ကျမအတွက်အခွင့်အရေးတကားဖွင့်ဖို့ဘုရားရှင်ကိုကျမအတနာခံသည်ကျမသူ့ကိုကူစားဖို့အစွမ်းကုန်ကြိုးစားသည်ကျမမျိုးသားနှင့်မိတ်ဆွေများထံမှကြီးမားသည့်ထောက်ခံမှုကိုကျမရရှိသည်သို့သောနေ့များ၏အများဆုံးသည်မိလေးများကိုကြည့်ရှုစောင့်ရှောက်ခြင်းသို့မဟုတ်အင်ကိုတန့်ရှင်းခြင်းနှင့်ကိုယ်အတွက်ကိုဝန်းနည်းစွာဖြင့်ကျမအိမ်တွင်သာရှိသည်ဖျားရှင်သည်မိသည့်အရာကိုပြုလုပ်နေသည်ကိုကျမနားမလည်ခဲ့ပါအံ့ဩဖွယ်ကောင်းသည့်နိလန်းဖြင့်ဓမ္မရေးရာလုံငန်းအဖြစ်ပထမအစောပိုင်းကျသောအခွင့်အရေးတကားများကိုသူဖွင့်ပေးခဲ့သည်တနေ့ကျမ၏အရင်ဓမ္မရေးရာလေ့ကျင့်ပေးသည့်ကြည်ကျက်ရေးမှုစီကျမတွားရောက်လဲပတ်ခဲ့သည်ဖြစ်ပျက်ခဲ့သည့်အရာသို့မဟုတ်မဖြစ်ပျက်ခဲ့သည့်အရာဆက်လက်ဖြစ်ပျက်နေသည့်အရာကိုကျမသူ့အားပြောပြပြီးကျမ၏စိတ်ကုံမှုနှင့်ဆုံးရှုံးသွားရသည့်ခံစားမှုများကိုရှင်းပြသည်ကျမမျှော်လင့်သည့်စာနာထောက်ထားမှုကိုပေးမိအစားအရေးပါသည့်မိခွန်းတစ်ခုကိုကျမကိုတူမိသည်နင်ဘသူလဲတင်လုဆောင်နိုင်မှုသည်ဓမ္မရေးရာမှုဆောင်တယောက်ဖြစ်နေခြင်းပဲလားကျမမရင်နှီးမကျွမ်းကျင်သည့်ခီလန်းချောင်းထဲကိုသူကျမကိုပို့လွှတ်လိုက်ပုံပေါ်သည်ထိုအရာများပြီးစီးသွားသည့်အခါတွင်လဲကျမသည်ဓမ္မရေးရာတွင်လုဆောင်သည့်အမှုဆောင်တယောက်ဖြစ်ခဲ့သည်မဖြစ်ခဲ့ပေဘူးလားသူ့အတွက်ဤအလုပ်ကိုလုဆောင်ဖို့ဘုရားရှင်ကျမအားခေါ်ခဲ့သည်မဟုတ်ဘူးလားဤမိခုများနဲ့ပတ်သက်သည့်ထူးထွင်းသိမြင်နိုင်သောဉာဏ်ကိုရရှိဖို့ကျမအများကြီးဆုတောင်းခဲ့သည်ကိုပြောချင်းသည်အမှန်တကယ်အရေးမကြီးသည့်အရာတစ်ခုဖြစ်လိမ့်မယ်။တနေ့မဟုတ်တနေ့နေ့ဖြင့်ကြောက်တုံးထဲမှရေကိုကျမမရရှိနိုင်သည့်ပုံပေါ်သည်။တမနဲ့ရေချိုးနေစဉ်ဤကဲ့သို့သာသာအသွါအလာပါရှိသည့်ကလေးများ၏တခြင်းတစ်ပုဒ်သည်ကျမ၏စိတ်ထဲသို့ရောက်ရှိလာသည်။ကျမဘယ်သူလဲခရစ်တော်အတွက်အထူးဖြစ်တော်သူထူအရာဖြစ်သည်ထူအရာသည်ကျမ၏ထင်ရှားသည့်အမှတ်အသားဖြစ်သည်မှန်ပါသည်ကျမသည်ခရစ်တော်၏တမီးဖြစ်သည်သူ့အတွက်လုံလုံကြီးပင်အထူးဖြစ်သည်ဤအရာကိုသဘောပေါက်ပြီးချင်းတွင်ကလေးဘဝစံစာလေးလာခြင်းမိခွန်များမှအဖြစ်များကိုကျမပြန်လည်စဉ်းစားမိသည်ကျမသည်ကောင်းကင်တွင်အမွေဆက်ခံမိသူများထဲမှတစ်ယောက်ဖြစ်သည့်ဘုရားရှင်တမီးတစ်ယောက်ဖြစ်ပြီးတန်ရှင်သောဝိညာဉ်တော်ဤပိမှန်တော်ဖြစ်သည်ကိုကျမတတိယမိသည်။ကောင်းကင်ထမခမီးတော်သည်ကျမကိုချစ်သည်။ထိုအရာထက်ပိုပြီးအဖို့တန်ပြည့်စုံသည့်လက္ခဏာကိုမိသူတွေ့ရှိနိုင်မည်နီ။အံ့ဩစွာဖြင့်ထိုတန်ဖိုးကြီးမြတ်သည့်ထူးထွင်းသိမြင်နိုင်သည့်ဉာဏ်ကိုဖျားရှင်ကျမအားပေးပြီးနောက်တစ်ပတ်တွင်ဓမ္မရေးရာအလုပ်ကိုအချိန်ပြည့်လုပ်ဆောင်ဖို့ခေါ်ဆိုမှုတစ်ရက်ကိုကျမလက်ခံရရှိသည်။ဖျားရှင်သည်ကျမမိသူဖြစ်သည်နှင့်ဆက်လင်း၍ကျမရှင်လင်းစွာသိမြင်နိုင်ဖို့ဖျားရှင်လိုအပ်ခဲ့ခြင်းသာဖြစ်သည်